အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမလေးခိုင်စွေစင်တင်ရဲ့ငါလာပိုင်းအတွက်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရသေးဘူးဆိုရင် screen နေပြီးအားပေးသွားကြပါ like and share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့เนาะအခုဆက်လက်ပြီးတော့ဆီယာမလေးခိုင်စွေစင်တင်ရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေတက်ကိုစတင်ပြီးတော့ဟောစံလေးဟောပြောပြပါမယ်ဖြစ်ပါတယ်အခုဒီဟောစံလေးကကြတော့မနေ့ကန30ရက်နေ့ကနေစပြီးတော့ငါလာပိုင်း6ရက်နေ့အထိကိုတပတ်စာဟောစံလေးပဲဖြစ်ပါရဲ့ရှင်ဆူပီယာကောက်ပိုင်ရှင်မင်္ဂလာပါသမီးရဲ့ဆရာမရမ်းလာတဲ့ကျေးဇူးတင်ပါတယ်ချောစုလိုက်ကောက်ပိုင်ရှင်မင်္ဂလာပါမကြီးနာမည်လေးခေါ်ပေးရနော်ပထမဆုံးတနင်္ဂနွေသားသမီးကနေပြီးတော့စတင်ပြီးဟောပြောပြပါမယ်ဖြစ်ပါတယ်ရှင်တနင်္ဂနွေသားသမီးမိတ်ဆွေများ30ရက်နေ့ကနေပြီးတော့6ရက်နေ့အထိတပတ်စာမှာကိုလုတ်တဲ့အလုပ်ကလေးတွေဘာလေးပဲလုပ်လိုက်လုပ်လိုက်မိမိကိုသူတို့ဘာချီးမွမ်းတာလေးစားတာချစ်ခင်တာယုံကြည်တာအားကိုးတာဒါလေးတွေကိုပိုင်ဆိုင်ရရှိစီမယ်လို့တွေးရပါတယ်။ရောင်းဝယ်နဲ့ပတ်သက်ရင်လည်းရောင်းပန်းဝယ်ပန်းတွေပွင့်လန်းမယ်။လုံသမျှအရာရာအားလုံးဟာအစီအပြင်းနေမယ်အောင်မြင်နေမယ်လို့တွေးရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကံကိုကြည့်ရခါမှာမိမိအနေနဲ့ကိုဘလောက်ပဲဥစ္စာပစ္စည်းတွေစုဆောင်းစုဆောင်းဒီကာလဒီတစ်ပတ်ကပေါ့နော်စုဆောင်းလို့မရသေးတဲ့တစ်ပတ်စာလို့တွေးရပါတယ်။တခုခုကနေပြီးတော့မှကို့အနေနဲ့ဥမာအရင်တော့ထွက်ထားတဲ့ဟာတွေဒီချိန်မှာပြန်ဝင်ခဲ့တယ်ဆိုရင်ကို့လက်ထဲမှာမကင်ထားဘဲနဲ့ကို့ယုံကြည်စိတ်ချတဲ့သူအပ်ထားမယ်ဆိုရင်ကို့အတွက်ပို့ပြီးတော့ဒီပစ္စည်းဟာနောက်ထပ်ပြန်မထွက်သွားတော့ဘူးနည်းနည်းလေးမြဲမြံနေမယ်အဆင်ပြေနေမယ်လို့တွေးရပါတယ်မိတ်ဆွေကံဆရာသမားကံပညာရေးကံကိုကြည့်လိုက်တဲ့အခါမှာအရင်ကောင်းပါတယ်ဒါပေမဲ့ပညာရေးမှာကြတော့လေအနောက်ရက်လေးတွေရှိတယ်တခုခုကိုကလေသင်တန်းတော်၎င်းပေါ့နော်ပညာရေးနဲ့ပတ်သက်တာတော်၎င်းဘာသာစကားနဲ့ပတ်သက်တာတော်၎င်းတခုခုကိုကိုကအမြဲတမ်းပေါ့နော်ကြည်ဝင်နေတယ်ကိုတခုခုကြိုးစားနေတယ်ကြံစည်နေတယ်ဆိုရင်အဲ့ပညာရေးလမ်းကြောင်းလေးဟာအနေငယ်အထင်ငော်လေးတွေအခုထစ်ကလေးတွေရှိတယ်လို့တွေ့ရပါတယ်မိတ်ဆွေကအရန်ကောင်းနေဆရာသမားတွေရဲ့ချစ်ခင်မှုလည်းရရှိမယ်ထင်ပါပါတယ်ကူညီပေးမယ်ထင်ပါလည်းပါတယ်အိုးအိမ်ရတိုင်းကင်းနဲ့ပတ်သက်တဲ့ကိစ္စရပ်တွေအဆင်ပြေသွားမယ်တချို့ဆိုရင်အိမ်ပြောင်းအိမ်ရွှေ့တာတွေလုပ်နေရတယ်အဲ့ဒီအိမ်ပြောင်းအိမ်ရွှေ့ရတဲ့ကိစ္စရပ်လေးတွေလည်းအဆင်ပြေသွားမယ်ဒါအပြင်တချို့ဆိုရင်ဆိုင်ကန်းလေးတွေကအငှားမရဘူးကြားနေတယ်အဲ့ဆိုင်ကန်းအငှားလူချင်းတဲ့သူတွေလည်းပဲတရားပေါက်ဆိုင်ကန်းအငှားရရှိစေမယ်အဲ့တော့ကိုယ့်ဘက်ကပိုင်ရှင်ပဲဖြစ်ဖြစ်ကိုကငှားရမဲ့သူပဲဖြစ်ဖြစ်နှစ်ဦးနှစ်ဖက်လုံးအဆင်ပြေသွားမယ်လို့တွေ့ရပါတယ်နောက်တစ်ခုကကြတော့အိမ်အယောင်းဝယ်လုပ်ကြတဲ့မိစေများဒီတပတ်တာလေးမှာကာလတစ်ခုလေးမှာ30ရက်နေ့ကနေ6ရက်နေ့ဒီတပတ်တာလေးမှာတနင်္ဂနွေသားသမီးတွေဟာအိမ်နဲ့ပတ်သက်ပြီးတော့အယောင်းဝယ်လေးတွေကောင်းပြီးအိမ်စာချုပ်ချုပ်ဆိုတဲ့အခါမှာလည်းပဲမိမိအနေနဲ့ကိုနေကောင်းရတာရွေးမယ်ဆိုရင်ကြာတာပရိနေလိုမျိုးကိုညီကောင်းရတာရွေးပြီးတော့စာချုပ်ချုပ်ပါစကားပြောပါဒါဆိုရင်တော့တေချာပေါ့အစီအပြင်းမေးလူတွေ့ရပါတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကံအားလေးတွေရန်ကောင်းနေအောက်လက်ငယ်သားသားသမီးတွေဇာနေပြီးတော့အကူကြီးကောင်းလေးတွေထောက်ပံ့ကောင်းလေးတွေရစွာရရှိစေမေးဒါအပြင်ကိုမှန်းထားတဲ့အောက်လက်ငယ်သားတွေကိုပေါ့နော်တခုခုပညာရေးတော်၎င်းအလုပ်တော်၎င်းအဲ့ဒီလိုမှန်းထားတဲ့ကိစ္စရက်ကထင်ထားတာတည်းပို့ပြီးတော့အစီအပြင်းမေးဆိုတဲ့ဟာလေးကိုတွေ့လိုက်တဲ့အခါမှာမိမိအနေနဲ့အောက်လက်ငယ်သားအတွက်ဝမ်းသာရတာပီတိဖြစ်ရတာကြည်နူးရတာဒီအရာသာလေးတွေကိုခံစားမယ်လို့တွေ့ရပါတယ်။တနင်္ဂနွေသားသမီးတွေကဒီတစ်ပတ်ထဲမှာအနေငယ်ရန်အတိုက်ခိုက်ကလေးတွေရှိတယ်။ဒါပေမဲ့စိုးဝါတော့အနောက်ရှက်ကြီးတော့မရှိဘူး။ရန်တိုက်ခိုက်ဆိုတဲ့နေရာလေးမှာစကားဟိုဝိုင်းခွဲပြီးစကားပြောနေတဲ့တော်တွင်ထဲမှာစကားကိုထင်းလုံးငုံလုံးလေးတွေပါသွားတာ။နောက်တယောက်နဲ့တယောက်ကအဲ့လိုစကားလေးတွေပြောရင်းနဲ့အခြေတင်လေးတွေဖြစ်သွားတာ။ဒါမျိုးလေးတွေတော့ဖြစ်တတ်တယ်။ဒါကြောင့်မလို့အပြောအဆိုလေးတွေကိုအနေငယ်ဂရုစိုက်ပါ။တနင်္ဂနွေသားသမီးရဲ့အခြေအကံအပြိုင်ပေါ်နေတယ်။ကို့မှာချစ်သူရှိနေပါလေရဲ့နဲ့လည်းပဲတခြားတယောက်ကကို့ကိုကန့်လန့်တာကို့ကိုချစ်တာနော်ကို့ကိုလာပြီးတော့မှအဲ့လိုဟိုအမြဲတမ်းလိုက်ဆောင်ကြည့်နေတာဒါလေးကန့်တတယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာဒီတစ်ပတ်တာမှာအခြေအနေနဲ့ပတ်သက်ပြီးတော့အဲ့လိုအမြဲတမ်းဆုံးဖြတ်ချက်ကအမြဲတမ်းချအရန်ခတ်တတယ်။နှစ်မျိုးနှစ်ခုပေါ့နှစ်နေရာဒါမျိုးတွေလျှောက်စဉ်းစားပြီးနေရတဲ့တပတ်တာလို့တွေ့ရပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တော့အိမ်တော်ရှင်မိတ်ဆွေတွေဟာအောက်လက်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့မိမိအနေနဲ့ကိုစိတ်ပူရတာတခုခုဆိုလို့ရှိရင်အရာရာကိုကိုတောက်ကိုကြောက်ကြနေရတာဒါလေးတွေရှိနေတယ်။ဒါကြောင့်မလို့အိမ်တော်ကြီးမှာကတော့ကစားလေးတွေဖြစ်တတ်ပါတယ်။တနင်္ဂနွေသားသမီးကျမ်းမာရေးကိူးဆိုင်ပေးပါ။ကျမ်းမာရေးနဲ့ပတ်သက်ရင်ဘာတွေဖြစ်တတ်လဲဆိုတော့အဓိကတော့အပူချက်တာ။အပူချက်တာရာသီဥတုကလည်းအရန်ပူပြင်းတဲ့အချိန်ဆိုတော့လေ
เอโกเนี่ยนี่อภิวทั่วตาโรปังกาลีนี่ตาอี้คันไล่ตาเนี่ยไอ้ม้อนี่จะตั้วไปแล้วมาเราชอบอี้ปัดตัวนะอ่าไอ้มิวนี่ก็ยุ่งใส่ไปบ้านเนาะอี้เจ้าผู้หญิงเจ้าผู้ชายนี่จีเอกมาแต่นิ่งหนุ่ยตาตัวมีดีดีเดี๋ยวพ่อจ้ากันแล้วจะคุมมาไม่มีดีเนี่ยอี้เจ้าชายนี่ยิ่งเจ้าชายนี่ชีวิตนี่เป็นเนี่ยนี่อะไรสุดที่เราไล่ไปแล้วกูว่าผู้บ้านนี่อะไรอะไรมาคุยอะไรพี่ปีนี่อะไรอะไรมิวนี่ดีตัวยาวไป แกเนี่ยปัตตาบิดอ่ะเดี๋ยวเดี๋ยวนี้หนุ่ยตาตัวมีไม่สวยดีที่จะไปเที่ยวมาแกอ่ะเนี่ยดีบารีแล้วจะมูลูเอี้ยงกันอยู่เบาบ้างมาลูกบารีที่รอแกเนี่ยปัตตาบิดอ่ะปูบิดอ่ะแกอ่ะกางเจนีแล้วกางเกงเล็กที่อยู่กูว่าแบบพี่ไม่ได้ที่แกงเส้นเจนีสุดเลยไม่สวยดีอ่ะแกอ่ะกางเจนีสมัยเดียร์อะไรอันนี้ลูกบ้าไอ้รถที่แกงเส้นไม่สวยดีที่แกงเกาหลีมาแบบพี่บารีแล้วลาบ้านเนี่ยปัตตาบิดอ่ะจีเลยเด็กค่ะมาเว้นลา
တစ်ခုပဲရှိနေတယ်အဲ့ဒါလေးကိုမိမိအနေနဲ့ပူချွေးတာပြီးတော့အရာရာကိုသုံးဆွဲပါအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲလို့ကြည့်လိုက်တော့ဆိုးဆိုးဝါးပူပန်စရာဘာမှမတွေ့ရဘူးပေါ့နော်ဒါပေမဲ့ကို့အနေနဲ့အပြောင်းလဲလေးတွေအမြဲတမ်းလုပ်ပေးရတယ်ဥပမာအိပ်ရာလေးနေရာရွှေပြောင်းလုပ်ပေးတာဒါမှမဟုတ်ရှင်လေဒီဆိုင်ကနေဟိုဆိုင်ကိုပြောင်းတာဒီစပွဲပုံကနေပြီးတော့နောက်စပွဲပုံလေးကိုရွှေ့ပြီးတော့ပြောင်းလိုက်တာအဲ့လိုတပတ်တာလုံးမလေးအမြဲတမ်းပြောင်းရွှေ့ပြီးလုပ်နေတယ်ဆိုလို့ချင်းကို့အတွက်နမိတ်ကောင်းတယ်လက်လာပါကောင်းတယ်နောက်ရည်ရွယ်ချက်ကောင်းတယ်ပေါ်လာမယ်လို့တွေ့ရပါတယ်ရှင်ဒီနေ့ကနေသားသမီးတွေအတွက်ကိုတပတ်စာညီမရေဒီယာလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ရေဒီယာကလိမ္မော်သီး၁၁လုံးအင်းရဖရားမှာလှူပေးပါအခွန်လေးနှွားပြီးတော့မှကျွေးပကံများလေးထဲမှာထည့်ပြီးတော့လှူပေးပါနော်ဒါဆိုရင်တော့မိမိဖြစ်ချင်တဲ့ကိစ္စရဲ့ကလေးတွေတပတ်တာလုံးလက်လာပါတယ်အလုံးပွင့်ပြီးတော့မှမိမိလုပ်ချင်တဲ့ကိစ္စလေးတွေရည်ရွယ်ထားတဲ့ကိစ္စလေးတွေအစဉ်ပြေချုံ့ဝေအောင်မြင်မှာပဲဖြစ်ပါတယ်ရှင်အခုတစ်ခါနာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်တနင်္လာသားသမီးမိတ်ဆွေတွေကတော့ဒီတစ်ပတ်ထဲမှာကိုလုတ်လိုက်တဲ့ရွေချက်ကလေးတွေကိုလုတ်လိုက်တဲ့အလုတ်ကိုင်းလေးတွေနောက်အလုတ်မရှိတဲ့တနင်္လာသားသမီးတွေအလုတ်နဲ့ပတ်သက်ပြီးတော့အဆင်ပြေမေးလို့တွေ့ရပါတယ်နောက်တစ်ခုမိမိအနေနဲ့ရောင်းဝယ်ဒီလုတ်ကိုင်းတဲ့အခါမှာရောင်းပန်းဝယ်ပန်းတွေပွင့်လန်းပြီးတော့အများရဲ့ယုံကြည်မှုအများရဲ့ချစ်ခင်မှုအများရဲ့လေးစားမှုကိုရရှိစေမေးလို့တွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်ထားတာလေးတွေပြန်ဝင်လာမေးဆုံးရှုံးနေတဲ့အရာလေးတွေပြန်ရရှိမေးငွေကြေးနဲ့ပတ်သက်ပြီးတော့ငွေအခြေအနှားလုတ်ကိုင်းနေသူတွေဆိုရင်ဒီတစ်ပတ်ထဲမှာငွေနဲ့ပတ်သက်ပြီးပြန်လည်ရရှိတာကိုယ့်ရဲ့လက်ထဲမှာလည်းပဲငွေလေးတွေငွေတို့ငွေစရွှေတို့ရွှေစလေးတွေမြင်းမြန်မေးဝင်လာမေးလို့တွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေတော့အနေငယ်စိတ်ရှုပ်ရမယ်အိမ်အတွက်ပူပန်နေရတာအိမ်အတွက်နောက်ဆန်နေတင်းရတာအိမ်အတွက်အရာရာကိုလိုက်ပြီးတော့ဖြည့်ဆည်းပြီးလုပ်ကင်ပြီးတဲ့အခါမှာမပြီးစီးတာမပြီးမြောက်တာတို့လိုတန်လန့်ဖြစ်နေတာဒီလိုကိစ္စရဲ့လေးတွေနဲ့ပတ်သက်ပြီးတော့စိတ်ရှုပ်ရတတ်ပါတယ်မိတ်ဆွေပေါင်းသင်းဆရာသမားတွေနဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာမိတ်ဆွေဆရာသမားတွေရဲ့အကောင်းဆုံးအကူအညီထောက်ပံ့လေးတွေရတတ်ပါတယ်မိမိအနေနဲ့ပညာရေးနဲ့ပတ်သက်ပြီးတော့တင်းနှက်တဲ့လူတို့မိတ်ဆွေများလေးတင်နန်းကံရန်ကောင်းတယ်ပညာရေးကိုနောက်ထပ်ပညာထူးတွေလည်းရဖို့ရှိနေတယ်ပညာနဲ့ပတ်သက်တဲ့အရာလေးတွေကိုအောင်မြင်စေမယ်လို့တွေ့ရပါတယ်တချို့ကကြတော့နိုင်ငံရေးခြားနဲ့ပတ်သက်ပြီးတော့တချို့ရည်ရွယ်ထားတာလေးတွေရှိတယ်နိုင်ငံရေးခြားနဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတဲ့မိတ်ဆွေတွေဆိုရင်လည်းနိုင်ငံခြားကံလေးတွေပွင့်လန်းမယ်လို့တွေ့ရပါတယ်အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေနော်နောက်တစ်ခုကကြတော့မိမိလို့ဖို့ကင်ဘက်ဒီအဲ့လိုမျိုးတွေနဲ့ပတ်သက်ရင်တော့အရန်စိတ်ရှိရတယ်ခေါင်းရှိရတယ်အာရုံနောက်ရပါနောက်တော့ဝင်လဲအရင်ကြည်ပါတယ်ကိုလုံနေရတဲ့အရာအပေါ်မှာကိုစိတ်ထဲမှာတခုခုကိုစိုးရိမ်ကြောက်ကြတဲ့စိတ်တွေတအားများနေရတယ်ဒါအောက်လက်ငယ်သားရောကိုရဲ့လုပ်ဖို့ကိုင်းဘက်ရောဒါလေးနဲ့ပတ်သက်ပြီးတော့ကိုခေါင်းရှုပ်ရမယ်လို့တွေ့ရပါတယ်ဒီနေ့လာသားသမီးရဲ့ရန်အန်ဒီရဲ့အတိုက်ခိုက်အနှောက်အယှက်လေးတွေဂရုစိုက်ပြီးပါအနှောက်အယှက်လေးတွေရှိနေတယ်မိမိကိုအမြဲတမ်းစိတ်အနှောက်အယှက်ပေးနေတာနောက်မိမိဘာပဲလုပ်လို့အမြဲတမ်းအတိုက်ခံလေးတွေလုပ်နေတာအဲ့ဒီဟာလေးတွေအတွက်ကိုကိုကအာရုံနောက်ရတယ်ခေါင်းရှုပ်ရတယ်ပေါ့နော်ဒါပေမဲ့ကိုယ့်ရင်ထဲမှာဘာမှမထည့်ထားပဲနဲ့လှုပ်ချထားတဲ့သူဆိုရင်တော့စိတ်ချမ်းသာလေးပဲအဆင်ပြေသွားလိမ့်မယ်နော်တနင်္လာသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာဒီအချိန်မှာငြိမ်နေပါလိမ့်မယ်ကိုမျော်လင့်တောင်းတနေတဲ့သူကလည်းပဲကိုယ့်စီကိုအဆက်အသွယ်မရရှိပဲနဲ့ငြိမ်နေလိမ့်မယ်တချို့ချစ်သူရေးစားတွေဆိုရင်တယောက်နဲ့တယောက်အလိုအဆင်မပြေတွေဖြစ်ပြီးတော့လမ်းခွင်ရတဲ့အထိတောင်စကားတွေပြောရတတ်ပါတယ်အိမ်အောင်ရှင်မိတ်ဆွေတွေဘက်ကကြတော့မိမိအိမ်အောင်ဘက်ရဲ့ခရီးကိစ္စတွေနဲ့ခေါင်းတွေတူထူပူပြီးတော့မှရှုပ်ထွေးနေရမယ်လို့တွေ့ရပါတယ်ကျမိုင်းနဲ့ပတ်သက်ပြီးတော့စိုးချိုးလုံးဝမရှိပါဘူးအဓိကတော့အနေထိုင်နဲ့အစာအသောက်ကလေးကိုဂရုစိုက်ရင်ရပါပြီအေးချမ်းခြင်းနဲ့ငြိမ်းချမ်းခြင်းတွေဟာမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်နောက်တစ်ခုကနမိတ်ပုံရောက်ကြည့်လိုက်တဲ့အခါမှာလည်းပဲတနည်းမှာသာသမီမိတ်ဆွေတွေဟာကိုကလှုပ်လိုက်တဲ့အရာလေးတွေကိုကပြောလိုက်တဲ့အရာလေးတွေဘာလေးပဲဆောင်ရွက်ဆောင်ရွက်မိမိကိုသူတစ်ပါးကချစ်ခင်မှုလေးစားမှုနောက်တစ်ခုကကြတော့ယုံကြည်မှုဒါလေးတွေရရှိစေမယ်ပိုင်ဆိုင်စေမယ်လို့တွေးရပါတယ်
แกเนี่ยปฏิบัติไปดูลูกแกเนี่ยไม่เสียบ้างแกเนี่ยปฏิบัติไปดูอิมเมจมาแกก้าวมาเลยทีนี้หลังจากที่ไม่สุดที่หาที่จะไปตามมาที่ทุกการเสมอสุ่ยต้องยาเดลุงอุปัยแกไปดูที่ทุกการเสมอถ้าสุ่ยนอที่แกก้าวมาเลยแล้วหลังจากเนี่ยปฏิบัติไปดูลุงกูเวลาหลังจากนี้เวลาเมื่อกูรู้เลยเดียร์ยาได้มาเมียนแดนเจ็บอยู่แกเจ็บอยู่มากูชาพูดเดียร์ยาเมื่อเดียร์กูสิวใส่ใส่เงี้ยยาวลามิ้งดูดีอะไรอารมณ์เนี่ยปฏิบัติไปดูบุกันเสียบารีช
ดาลีจะเช็ดดีท่าไหมมิมิโอยูจิลูซาโจซาดันดีแล้วแม่ทูไคนาลีนับจากยูจิลูโออามาแคมิโอตัดตีพิยานีไลยารามยูนีดีอะไรดีเนี่ยปัตตาลูเชนอันนี้ไงไปยูไซพิยาเร่ดาลีอุตรีท่าไปวานอไอ้โน้ตนี่ล่ะดาดมีดีด้วยกุลีแต่ว่าสาวจะมาเยรียลีพิจมาเร่นี่ล่ะดาดมีดีพิลูสาวยามีเยรียลีกาบิบิอัตตาอัตัยสเปเปอร์ลีอุตสิ ดูแลปูจอมเมสุยพยายามมาดูแลเมสุยพาลีไปลงไหลลงไหลลงไหลเดียร์ยาไหลหาอารมณ์เสียงบีช่องวินดีมาแบบพี่ปารีอาวุธก็สำหรับพี่น้าเสียมาค่ะเนาะอิงอาดาตมีน้าด้วยพอจะยิบแบบพี่ปารีเขมียอิงอาดาตมีอยู่เดียวเขาเบียวพี่มาแบบพี่ปารีอิงอาดาตมีดีลูกๆเด็กเขามาที่เนชั่นด้วยไปเลยลูกๆไก่มาตัวบ้ามีอยู่เช้าเช้าบุเช้าจงบุปนอตัวใครบุชินีปารีดาริวพี่ยูไซไปเนาะลูกๆลูกๆลูกศิษย์มาเลยเนาะ อุตส่าห์พิสิเนปตะยโนอุทวัฒนาลีกงทารีอาทิตย์เบ็ดดาดอดูเนมาเปลี่ยนเลยไปใส่ไปดอกยาชีสิเมตุดูยาบาลีงูยี่จีเนปตะยไปดอกลูกๆเดือดดูดีสกับยอดสุดเดือดดูเลยเบ็ดที่เบ็ดเดี๋ยวมางูยี่จีแกนลีกงเดอลูกมาเลเซียพิเมตุดอเลเบ็ดกูว่าเมียตรีทานีเนสุดเลยลูกปารีเซียงเอาเชฟพิสิเมจังดีอาลีฮะกูตรีทานีเนสุดเลยลูกเด็กพิเมตุเด็กเดียวเราหมดเนาะไม่สวยแกนเสียดมากแกยังก้าวมาเลยไม่สวยดีเสียดมาเลยกูยี่ท้าวแบงก้าวนี่กูย
ချင်လည်းပဲတိတိဆိုင်ဆိုင်နဲ့ရရှိသွားမေးရောင်းချင်တဲ့ပစ္စည်းဆိုရင်လည်းပဲတိတိဆိုင်ဆိုင်နဲ့ရောင်းဖြတ်သွားမေးဒါလေးတွေ့ရတယ်ပေါ့နော်တချို့ဆိုရင် passport ကိစ္စလေးတွေလုပ်နေတာဒါလေးတွေလည်းအဆင်ပြေမေးအင်္ဂါသားသမီးမိတ်ဆွေတွေနိုင်ငံရေးအခြားအကြောင်းပြုပြီးတော့မှ passport ကိစ္စလေးတွေလုပ်ဆောင်တဲ့အခါမှာဆဆိုင်ရအဆင်ပြေမေးအောင်မြင်မေးအထင်ကောက်ဖြစ်နေတဲ့မိတ်ဆွေတွေလည်းပဲအဆင်ပြေသွားမေးလို့တွေ့ရပါတယ်အိမ်နဲ့ပတ်သက်တာဟိုကြည့်လိုက်တဲ့အခါမှာဒီအချင်းကလေမိမိအနေနဲ့အိမ်ကိုကိုလှုပ်ချင်တဲ့ပုံစံလေးတွေကိုပြုပြင်ချင်တဲ့ပုံစံလေးတွေကလုပ်လို့မရသေးဘူးဒီတစ်ပတ်တာတော်တွင်ထဲမှာကိုလှုပ်ဆောင်လိုက်ပြီဆိုရင်အမှားယွင်းလည်းဖြစ်တတ်တယ်ငွေကုန်ကြေးကြလည်းအရင်များသွားတတ်တယ်ပြီးတော့အိမ်ထဲမှာပို့ပြီးတော့ထင်ထားတာထက်ကိုပို့ပြီးငွေကုန်စီမယ်လို့တွေ့ရပါတယ်ဒါကြောင့်အိမ်ပြင်အိမ်ဆောက်ဆိုင်ကန်းပြင်ဆိုင်ကန်းဆောက်တာလေးတွေကိုဒီတစ်ပတ်တာတော်တွင်ထဲကိုရှောင်လိုက်ပါနော်သားသမီးနဲ့ပတ်သက်ပြီးတော့ကြံကြံကောင်းလေးတွေတွေ့ရမေးဟိုသားသမီးတွေဇာတ်နေပြီးတော့မှမိမိကိုငွေထောက်ပံ့ကောင်းအကြံဉာဏ်ကောင်းအကူအညီကောင်းရရှိစေမယ်လို့တွေ့ရပါတယ်။တချို့ဆိုရင်အောက်လက်ငယ်သားသားသမီးကိုကိုကရီမန်းထားတာဒီဟာလေးပေါ့နော်။အဲ့ရီမန်းထားတဲ့ကိစ္စရဲ့ကလေးဖြစ်သွားတာအောင်မြင်သွားတာအဆင်ပြေသွားတာအဲ့ဒါလေးကိုတွေ့ရမှာပဲဖြစ်ပါတယ်။ကျန်အနေနဲ့လုံးဝမရှိပါဘူးရှင်။အင်္ဂါသားသမီးရဲ့အခြေခံအလိညာခံရတတ်တဲ့ကိစ္စပါ။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးမှမိမိကိုအိမ်တော်ဘက်ကဟိုတခုခုဆိုရင်ဖောက်ပြန်တာနောက်ပြီးတော့အိမ်တော်ဘက်ရဲ့စကားတွေဟာယုံကြည်မှုမရှိရတာအဲ့ဒါလေးတွေကြုံရတတ်ပါတယ်။ဒါလေးကိုသတိထားပါနော်။ကျမကြီးနဲ့ပတ်သက်ရင်အင်္ဂါသားသမီးတွေကျမကြီးချူကြတတ်ပါတယ်ဖြစ်လိုက်ရင်ခါအောက်ပိုင်းတွေကျမကြီးခဏခဏကျမကြီးညံ့တတ်ပါတယ်ရေးချမ်းမှုအေးချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်မိမိကလည်းပဲဘာလေးပဲလုပ်လိုက်လုပ်လိုက်ပုံမျောနဲ့တောင်းတနေတဲ့အရာလေးတွေဟာမိမိစီကိုဆက်ဆက်နေနေနဲ့ပိုင်ဆိုင်စွာရောက်ရှိလာမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ကြီးရှုလိုက်တဲ့အခါမှာတပတ်တာအင်္ဂါသားသမီးတွေဒီထီကံအရန်ကောင်းပါတယ်အဲ့တော့ထီကံဆန်းလို့သူမိတ်ဆွေတွေကတော့ငါးတလုံးကိုပိုင်ကံပြီးတော့ဒီထိုးကံဆန်းပါဒါဆိုရင်တော့ထီနဲ့ပတ်သက်ပြီးတော့ပိုးကြီးပိုးကြီးကံကောင်းပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစဲတတဲတဲရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မပြီးပြတ်တဲ့ကိစ္စတို့လိုတန်းတန်းကိစ္စတော့စကားဆိုလဲဒီလိုပဲငွေဆိုလဲဒီလိုပဲအဲ့မပြီးပြတ်တဲ့ကိစ္စရဲ့ကလေးတွေအတွက်ပဲနည်းနည်းအာရုံစိုက်နေရမယ်။နည်းနည်းလေးစိတ်ရှုပ်ရမယ်ခေါင်းရှုပ်ရမယ်ဒီကိစ္စရဲ့လေးတွေပဲသတိထားပေးရပါတယ်။အင်္ဂါသားသမီးတွေအတွက်အကောင်းဆုံးရည်ရည်ရည်ကစိတ်မနှံ့တဲ့သူစိတ်ဖောက်ပြန်တဲ့သူနောက်ပြီးတော့ယူနေတဲ့သူပေါ့နော်အာလူးကျော်ကြွေးလိုက်ပါဒါဆိုရင်တော့ကိုယ်လုတ်ချင်တဲ့အလုပ်ကိစ္စလေးတွေငွေကြေးကိစ္စလေးတွေအဆင်ပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓဟူးသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓဟူးသားသမီးတွေဟောပြောပြပါမယ်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအယောင်းဝယ်လုတ်ကြိုင်တဲ့မိတ်ဆွေများဒီတစ်ပတ်တည်းမှာကျောင်းအောင်ဝယ်အားရောကံကောင်းနေမယ်လို့တွေ့ရပါတယ်။တချို့လခစားလုတ်ကြိုင်တဲ့သူတွေဝင်နေလုတ်ကြိုင်တဲ့သူတွေဒီတစ်ပတ်ထဲမှာနေရာကောင်းရတာလစာတိုးပြီးတော့ရတာရာထူးထန်ထန်သနာနဲ့ပတ်သက်ပြီးတော့ရှိရမိတ်ဆွေတွေဆိုရင်လည်းရာထူးတိုးစီတာကိုသတင်းကောင်းတွေကြားပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိမျိုးလေးတောက်တာနေတဲ့အရာတွေဝင်လာလိမ့်မယ်။ရည်ရွယ်ထားတဲ့ကိစ္စရည်တွေလည်းအဆင်ပြေလာမယ်။ဝေးချင်းနဲ့ပတ်သက်ပြီးတော့ပုံမျိုးနဲ့ထားတဲ့အရာလေးတွေနောက်တစ်ခုခုဆိုရင်လည်းဘာလို့ရောင်းလိုက်မယ်။အဲ့ရောင်းလိုက်တဲ့ဟာလေးကအဆင်ပြေလာပြီဆိုရင်ဘာလို့လုပ်လိုက်မယ်။အဲ့လိုမျိုး
ยี่เวทาริกิสายลีดีเลยเสียบีเอาไม่ไม่ดูดูยาบาลีไม่สวยแกยังกาวเนี่ยเสียดมากแกยังกาวเนี่ยเราดีดีไปด่ากันละทุกคนมาปีนี้เนี่ยปัตตาเดบิสมีมั้ยปีนี้แกยังกาวเนี่ยคนละกาวเนี่ยยังใช่ไหมเนาะเราทุกคนจะรอไม่ไม่เอ็นเนี่ยแต่ทุกคนมีเนี่ยปัตตาไปดูเปลี่ยวสุดเลยเดียกมาอาทิตย์หนึ่งเราดีดีไปเดี๋ยวทุกทีกิสายลีหาเช็ดตัวไม่เอาไม่ตัวไม่ดูดูยาบาลีเอ็นเนี่ยปัตตาไปดูเอ็งอ่ะกูยี่กาวเนี่ยดีไปละ เอ็งอ่ะชอบไปนอนดีๆดีๆทำอยู่ดีเลยยาชีสิเมย์ไปใส่สิเมย์นอนไม่มีดีเนี่ยเอ็งบอกมาทารีโอ้สิกูสิการดีๆเลยเว้ยทารีดีหาดีจะไปทำอะไรก็ต้องเทปตัวลิ้มดูดูยาบาลีเอาอะไรเงี้ยตอนเนี่ยปัตตานีเนาะอีเมจังกังชัวเมย์ซิชัวเมย์เอาอะไรเงี้ยตาอัดเวกูกูว่าจ้างวินิยันปีเดียปอนะกูขอทารีดูดีกูใครเนี่ยดูดีอัดเวกูกูย้ายจ้างวินจีบาลีโอ้ดูตอนนี้ ยังได้แก่เอ็นเอาเชื่อกันเลยดีชินีเลยพี่พี่ใส่ป่ะไม่มีอารมณ์จ้าละไม่มีอารมณ์เมียไม่จีละทารีดีอยู่ข้างเด็ดเด็ดเราดีทำอยู่วันนู้นโอ้ดูตอนนี้เชี่ยแก่จีได้เด็ดขามาแต่พอดาลูมาเอ็มแดงเขาชัวร์เลยเสียชัวร์เลยไม่มีชิดตัวเนี่ยไม่มีเนี่ยน้องส่งโจ้ข้างยาเลยเส้นที่เราพิจารณาไปถ้าเจ้ากูสักการ์เนี่ยเชี่ยเสียสุราลูเบสักการ์เนี่ยเดียบอยู่ไม่มีจีน่ามูรีกิ้วใส่มูรีปูไลเมสุยแต่พอดาสิบีตัวมาเลยไม่เอ
ကျမိုင်းညမာရီအဓိကတော့6လောက်တိကြိုက်တာခဲတာရောင်ရမ်းနာနာတာကျန်တာလေးတွေဖြစ်တဲ့တဲ့ကိုယူဆိုင်ပေးပါနော် ညီချမ်းမှုအေးချမ်းမှုကြည့်တဲ့အခါမှာတပတ်တာကာလတစ်ခုအနေနဲ့ကိုမအလုပ်တီတာပြင်ပန်းနေတဲ့အေးချမ်းချင်းညီချမ်းချင်းတွေမရှိဘဲနဲ့အရာရာအတွက်ကိုလိုက်ပြီးတော့ပူပန်းနေရတယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာကံအားအရန်ကောင်းနေဗုဒ္ဓဟူးသားသမီးတွေဒီတပတ်တာမှာထီထိုးကံဆိုင်မယ်ဆိုရင်ထီကံအားလည်းကောင်းနေပါပဲဖြစ်ပါတယ်။အဲ့တော့ထီထိုးကံဆိုင်ခဲ့မယ်
ไม่รู้แบบนี้อาจจะเจ้าเดียร์หาปีเสียชีวิตตัวเมียเอาปีอะไรแกอะไรน้องกูมาพิมพ์มาในลูกว่าไม่กี่สาลีจะส่งเลยลูกเลยอะไรไอ้รองวยรองเวลาเย่เวียนเจ้าทว่าเจ้าพี่หนีไปเลยไหมอารมณ์เนี่ยปัตตาพี่ดอกกูเป็นเสียบาริวชีเลยลูกจีได้ดอกส่วนอีกกูเป็นเจ้าเจ้าไม่ยามอยู่เราไม่ต้องยาวถ้าเป็นไม่เบิกสาลีไปพี่เบิกกูว่าดาวอยู่บีลูกปีอะไรอะไรยามยาวดอกเขาขยันอะไรมีอะไรตัวเจ้ามรุ่งเอ็มแดนซ์เป็นแมนนวลนี่เลยล
ဒီကလုံးဝမဲ့အတိတ်ထံကလောကဝိတုကိုတနည်းဦးပရိ၆ပဲစိတ်ပြီးပါအထူးသဖြင့်တရားရှင်လုံးစိတ်နေနေသူတွေဟာတရားရှင်လုံးပရိနေ၆ပဲစိတ်ပြီးပါလုံးဝမတရားရှင်လုံးနေနဲ့အချိန်လုံးဝမရတဲ့သူတွေဟာပိုးလုံးပရိနေအမြင်နဲ့တနည်းဦး၆ပဲ၆ပဲကလေးစိတ်ပြီးမယ်ဆိုရင်တပတ်တာကာလအတွက်ခက်ခဲနေတဲ့ကိစ္စရဲ့မှန်သမျှအစီအပြေအောင်မြင်တော့ပါလိမ့်မယ်ရှင် အခုတခါဆက်လက်နားဆင်ရမှာကတော့ဂျာတာပိတာသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဂျာတာပိတာသမီးတွေအဖို့ပြောပြပါမယ်ဖြစ်ပါတယ်ဂျာတာပိတာသမီးတွေမိမိအနေနဲ့ကိုတခုခုကိုအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့မျှော်မှန်းတောင်းတနေတဲ့သူတွေတေချာပေါ့အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့သတင်းကောင်းလေးကြားရမယ်အလုပ်ကအဆင်ပြေမယ်နောက်ပြီးတော့လုပ်ငန်းကိုထပ်တိုးချင်းရမယ်တိုးချင်လိုက်တ
ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဆိုပြီးတော့ကောက်ပိုင်ရှင်မင်္ဂလာပါ။သမီးရဲ့ဆရာမရန်လာတဲ့ကျေးဇူးတင်ပါတယ်။လူတွေရပါတယ်။မိတ်ဆွေကောင်ကြည့်လိုက်တဲ့အခါမှာမိမိတကယ်ယုံကြည်ရတဲ့မိတ်ဆွေရမိမိကိုတစ္ဆာဖောက်တာမျိုးခံရတဲ့တည်းကယူဆိုင်ပါနော်။ အင်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအင်းအပေါ်မှာစိတ်တိုင်းမကြတာအလိုမကြတာတော့မိမိအနေနဲ့ကိုယ်ကပြေးတောက်တောက်နေဖြစ်နေတာကိုကပဲလိုက်ပြီးတော့တခုခုဆိုလို့ရှိရင်လိုက်ပြီးတော့အကုန်လုံးလိုက်လုပ်ပေးနေရတဲ့ဖန်တီးပေးနေရတဲ့အဲ့ဒီအတွက်စိတ်ကြီးမွန်းကျက်လာတာအဲ့ဒီအကြောင်းတရားလေးတွေကျွန်တော်တက်တယ်။အောက်လည်းငယ်သားသမီးရဲ့ပတ်သက်ပြီးတော့ကိုကလုပ်ပေးခြင်းတဲ့ကိစ္စလ
diari, kayu dah diari, longgai tu apa yang ini lembaga no? Yang ada kayu longa masih bau. Aci ini pada biji dia kama, jadi pada demi ini cedok hendu di pop belum, jadi pun sen pun mesra. Tapi dah tu yang ini pada ini di ini mari. Jangan mai robiu sebab apa? Adikar atau si mora, si pemana, si pemana bi si mori dia kerja lor. Jadi pada demi ini ha, lalu ni atas suri cede, atas suri mawu, no lalu ni mau cede, si tang kuci, eh hari lu kan sah cede, biu sebab apa? อีจังมุ่ยยังมุ่ยจีเอกามาที่เดี๋ยวไปดักกาลาเด็กคุมาบาลีเวลูเลลูเลอีจังจีนยังจีนนี่มีมิจิวมียาวลาเวนีสู้ยี่นี่จังจ้าเร่สิงชัวเร่ปูหันเร่ยาวยาวไล่ไปอยู่ลูกบีนี่เร่พีซีบีนี่เร่อันนี้จังที่อะไรดีไปดูยาวมาเร่แกเนี่ยพัตตาบีจีโอที่เดี๋ยวไปดักกาลาเด็กคุมาจ้าตาบีตาตมีดีแกอ่ะโดนเนี่ยมาเร่แล้วจังที่ดูแกจะไม่สู้จีนบริลีเนี่ยลูกบ้าอันยังแกยังสู้ไปอยู่มาลูกบ้านี่มาพี่มันนี่จะมาดูว่าที่กูทูจะมาเร่
แล้วเราบ้านเนี่ยพัฒนาไปด้วยอันนู้นอันนู้นก็ชวนแล้วเราไม่อันนู้นอันนู้นก็เล่าเพื่อนเราไม่อารมณ์เนี่ยพัฒนาไปด้วยผู้บัญชาการที่ชิลีสุดหรอสุ่ยเสียจ้องเจ้าเสียผู้บัญชาการที่หาทุเรศทุเรศไม่ใช่หูมิมิกะยายาโก้ไล่ปูนี่รู้ตาผู้บัญชาการที่เทนีราบะไอ้รู้จ้าทวีตาทวีไม่สุ่ยเนี่ยพี่รู้สั่งยังไม่ยายาลีอารมณ์มิมิเนี่ยงาพยายามมาเต้าตัวเองงาเกะสักแก่ทุนนั้นไปด้วยผู้พิจารณาจ้องยายาลีเด็กก็ดูยินสนาเด็กก็
ကျမ်းမိုင်းနဲ့ပတ်သက်ရင်ငါသားသမီးတွေကျမ်းမိုင်းချူကြတဲ့ပါတယ်ဖြစ်လာရင်ခါအောက်ပိုင်းရှင်မင်္ဂလာပါစိတ်ကြီးရပ်ပင်မနေရတယ်စိတ်ကြီးလျှော့ချလိုက်ပါအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများတို့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးတွေဟောပြောပြပေးမှာပဲဖြစ်ပါတယ်တောက်ကြသားသမီးမိတ်ဆွေရောင်းဝယ်တဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တည်းမှာရောင်းအားရောဝယ်အားရ
ာပါလိမ့်မယ်။ကိုတံမိုးထားပြီးတော့မျောလင့်နေတဲ့တံမိုးကြီးပစ္စည်းလေးတွေဝင်လာမယ်လို့တွေ့ရပါတယ်။မိတ်ဆွေကောင်ကြည့်လိုက်တဲ့အခါမှာအကြီးကဲကမိမိကိုတခါတလေမှညွန်ညင်တတ်တယ်အပြစ်မြင်တတ်တယ်ဒါလေးတွေကိုကိုယ့်ဘက်ကနေပြီးတော့အကောင်းဆုံးဖြေရှင်းလိုက်ပါစိတ်ကိုအတတ်နိုင်ဆုံးလျှော့ချထားပါအိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်နဲ့ပတ်သက်ပြီးညွန်ညင်စရာလေးတွေရှိနေတယ်အိမ်ကလည်းမိမိရဲ့အပေါ်မှာအမြင်မကြည်တာလေးတွေရှိနေတယ်ဒါကြောင့်မို့လို့ခင်မကြီးဆေးပါအဓိကအလေးထားပါခင်မကြီးဆေးပါမပြတ်မိပါစေနဲ့အဲ့တော့အိမ်ကကိုကတတိယရွယ်ဦးလေးရှိတယ်ဆိုရင်အဲ့ဒါလေးကိုတတိထားပါအောက်လေငယ်သားလေးရှိတယ်ဆိုရင်လည်းပဲအရာရာကိုလက်လူရှုတဲ့အောင်နေပါအောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအောက်လက်ငယ်သားကြီးစီကနေပြီးတော့မှဝေးကြီးကိစ္စလေးခေါင်းရှုပ်စရာလေးနော်ဝေးကြီးနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းပေးရတာဒီစိုက်ယူရမယ့်ကိစ္စလေးတွေအဲ့ဒါလေးတွေပေါ်လာတဲ့တဲ့ဒါလေးတွေကိုဖြူးဆိုင်ပေးပါနော်ရန်အတိုက်ကြိုင်နောက်ချက်ကလေးတွေရှိနေတယ်ဘဲတော်တော်ဘဲလာလာဒါလေးကိုတော့ဖြူးဆိုင်ပေးပါတော့ကြာသားသမီးရဲ့အကြီးအကဲကိုကြည့်တဲ့အခါမှာဒီအချိန်မှာချစ်သူရီစားကန်နေလုံးဝမကောင်းပါဘူးအင်မတန်ဆိတ်ရှုပ်ရမယ်အင်မတန်ဆင်မပြေဖြစ်မယ်အထင်ပေါ်တွေအခုထိတိတ်တားများမယ်ခဏခဏပြက်လိုက်ဆက်လိုက်ပြက်လိုက်ဆက်လိုက်ဒါမျိုးလေးတွေဖြစ်တတ်တယ်။အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့ငွေကြေးကိစ္စတွေနဲ့လုံးလေချလိုက်လိုက်ပြီးတော့မှအရန်ပင်ပန်းနေပါလိမ့်မယ်။ကျမိုင်းနဲ့ပတ်သက်ပြီးတော့ဆူချိုးလုံးဝမတွေ့ရပါဘူးရှင်။အီချန်ချင်းငင်းချန်ချင်းတွေမိမိစုရောက်လာမှာပါ။ဒါပေမဲ့ရောက်လာတဲ့ဟာလေးတွေကနောက်ကျပြီးတော့မှရောက်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ကို့မှာအရင်ဆုံးရင်မောနေရတာလေးတွေဒီကြုံရပါလိမ့်မယ်။ထီကန်ဆန်းလို့သူမိတ်ဆွေများဒီတစ်ပတ်တာမှာထီကန်အားအင်မတန်ကောင်းပါလေ။ကန်လိုကောင်းနေတယ်။အဲ့တော့ထီထူးကန်ဆန်းမယ်ဆိုရင်တောက်ကြသားသမီးတွေသုံးတလုံးကိုအပိုင်ကန်ပြီးတော့ထီထူးကန်ဆန်းပေးပါ။လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်လက်ရွှင်လာလိမ့်မယ်။တံခွေးကြီးပစ္စည်းတွေလည်းဝင်လာဖို့ရှိတယ်။နောက်အထုပ်တွေနဲ့ပတ်သက်ပြီးတော့ရဖို့လည်းရှိနေတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာမှမတွေ့ရပါဘူး။ဆိုရင်ပူပန်ကြောင်းကြစရာမတွေ့ရတဲ့အပြင်ကိုဒီတစ်ပတ်တာကာလတစ်ခုမှာမိမိအနေနဲ့ပေးတော့လက်ပေါ့နော်။နောက်ပြီးတော့လှူဒန်းတော့လက်အမြဲတမ်းဘာသာတရားနဲ့ပတ်သက်ပြီးတော့အမြဲတမ်းပေးကန်းဆွကြခြင်းဆိုတဲ့အဲ့ဒီနမိတ်တွေကိုပဲတွေ့နေရပါလိမ့်မယ်။တော့ကြသားသမီးရဲ့အတွက်ဆီမအကောင်းဆုံးရည်ရာလေးပြချင်ပါတယ်။တော့ကြသားသမီးရဲ့အကောင်းဆုံးရည်ရာလေးကတော့အဓိကတော့လေဟိုနှက်ကစားထူတန်းပေးပါတဲ့နှက်ကစားဆိုတော့အချို့ကြတော့လည်းပဲရေမှန်းပြီးတော့ထူရတာပေါ့လေ။အချို့ကြတော့လည်းပဲအဲ့လိုကန်နာတို့မြစ်စိတ်တို့အဲ့လိုမျိုးနေတဲ့သူတွေဆိုရင်လည်းပဲနှက်ကစားထူပေးပါ။အချို့ကကြတော့ကိုယ်တိုင်ကိုယ်ကျသွားရောက်လို့ရတဲ့ဒီနဂါမေတော်လေးနော်ဘောဂဝတိတွေနေရာမျိုးလေးတွေနဲ့ကြုံကြိုက်တယ်ဆိုရင်နှက်ကစားလေးကိုပေါက်ပေါက်ထည့်ပြီးတော့မှထူတန်းပေးဆိုရင်မိမိခက်ခဲနေတဲ့ကိစ္စမှတည်းမြလုံးဆုံးစင်ပြေသွားမေးအောင်မြင်သွားမေးလို့တွေ့ရပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်စနေသားသမီးတွေအလုံးမဆိတ်ရှိဝမယ်အလုံးမပင်မန်းမယ်ပင်မန်းတဲ့လောက်လေသူတစ်ပါးကိုကိုကဘလောက်ကောင်းအောင်လုပ်ပေးပြီးအကောင်းအထင်မခံရတဲ့တပတ်တာလို့တွေ့ရပါတယ်ဒါကြောင့်စိတ်လည်းပင်မန်းမယ်လူလည်းပင်မန်းမယ်စိတ်မောဝမယ်လူမောဝမယ်အဲ့လိုကံလေးတွေတွေ့နေရပါတယ်ဒါကြောင့်ကိစ္စဆက်ပြပါနော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ပိုင်ဆိုင်မှုလေးတွေဝင်လာမေး၊ကိုရည်ရွယ်ထားတဲ့တံမှုကြီးရဲ့ပစ္စည်းလေးတွေလည်းဝင်လာမေး၊စုဆောင်းထားတဲ့အရာလေးတွေထပ်ပြီးတော့လည်းတူးမွားလိမ့်မယ်လို့တွေ့ရတယ်။မိတ်ဆွေကံအရန်ကောင်းတယ်၊ဆရာသမားကံအရန်ကောင်းတယ်၊ပို့ကိုကြည့်ရှုထောက်ပံ့မယ်ဆရာသမားတွေမိတ်ဆွေတွေအများကြီးပေါ်လာမေးလို့တွေ့ရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့လည်းပဲဘလောက်ပဲစိတ်ပင်ပန်းရပါစေအိမ်နဲ့ပတ်သက်ပြီးတော့အကြောင်းတရားလေးတွေဟာကိုစီစဉ်ညွှန်ကြားလိုက်တာနဲ့အိမ်နဲ့ပတ်သက်တဲ့ကိစ္စတွေအေးချမ်းသွားမေး၊ငြိမ်းချမ်းသွားမေး၊တာယာသွားမေးလို့တွေ့ရပါတယ်။သူကြောလာတော့ရခနာတော့ဟောချောကူသာသမီရဲ့အတွက်ကိုစိတ်တည်ဒါရှုထွေးရတယ်သာသမီရဲ့ပတ်သက်ပြီးတော့ပူပန်ရတယ်သာသမီရဲ့ပတ်သက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုတွေတအားကြီးပါတယ်ဒါကြောင့်မို့လို့မိမိအနေနဲ့ပေါ့နော်သာသမီရဲ့ပတ်သက်ပြီးဆိုလို့ချင်းကိုဘလောက်ပင်ရင်မောရပါစေစိတ်မောရပါစေသာသမီအရှိရနေပြီးတော့မမမမက်ရက်တည်ပေးလိုက်တယ်ဆိုရင်ကိုသာသမီရဲ့မျက်နှာပန်းလာမယ်ကိုလည်းအဆဆာရင်အဆင်ပြေသွားမယ်လို့တွေ့ရပါတယ်ရင်အနေနဲ့လုံးဝမတွေ့ရပါဘူးရှင်
สนิทดาตมีเอชี้แกยังกองดีจิตวิญญาณเนี่ยปฏิบัติอยู่เส้นพิมพ์ตายามีอีน้องยี่เนี่ยปฏิบัติอยู่อีน้องยี่นี่อีเจมีมวยดีด้าวเวลามีดูดูยาวารีจำไม่เนี่ยปฏิบัติอยู่สู้ชู้ไม่ดูยาวาวูอดีตการอ๋อไม่มีดีเนี่ยอดีตไทยสาตอกลีมายันตัวราดาจำมือจำไม่ชุดเดตัวราดาลีกิมิไซปานอ๋อยี่เจมัวร์ลงว่าไม่ใช่ดีวูยายาด้วยไล่กูผู้แฟนดีอาบิโยมาอีเจนยี่เจนยี่มีจิ๋วมียาวลาดีวาวูแกเนี่ยปฏิบัติอยู่จิตใจเด็กขามา สนิทดาตมีดีฮะที่จะไปจับมาที่แกอ่านในดีวารีได้จำมือด้วยยังไงก็ยังพามาเปลือกปานีแบบพี่บันดีจะมาดูว่าที่ทุกการใช้จะมาเรียนจะรู้ว่าที่ทุกการใช้จะมาเรียนสนิทดาตมีมีสุขีด้วยการอ๋อที่จะไปตากาลจะคุ้มมาเช่ากูที่การใช้ไม่สุขีที่การอ่านก็หนีมาไว้พี่ปานีแล้วลาบานในปัตตาบิดอ๋อแล้วลาบานีฮะเวลาดีแต่ไม่แบบมีเอร่าวิจิเนปัตตาบิดอ๋อยูสิงเนี่ยเอาไปเรียนยามยานีนะอ่ะพามาเดียนะอะไรดีจงตุยามีอ่านในปัตตาบิดอ๋อผู้บัญชาการชิลีสุดอ
know what I say, you should water, go, you should water, poo, and the other. I don't really do the other party, that's all I do my living. A behind sign in it, you to me, she get it, so in a way. Who next, same a bit to your abono, eight same a bit to she get it, so in a way. Who back, yaya, tikama, but did you have some other beauty money? สนิทดาตมี่ด้วยตะบัดตาลงมาเมยเรียลีอ่ะจ้ะเนาะตะระวาลีนี่หลุดไปบ่าเด้เนี่ยหลุดตางาหลุดตาบ่เนาะเนี่ยไปหลุดลงงาไปหลุดลงไอ้ห่านี่นี่เพิ่นน่ะกองไปผิดๆย่าดิไอ้หลุดเนี่ยหลุดไปไล่ไปสุดาเนี่ยตะระวาลีนี่กูยะคุโลไปแม่หลุดออกกูตุกันซีนาจ้ะมิมี่บัวมาเลยเอเจนจินดิหลุดแห่จินดิป้อบ้าจินดิเนี่ยอเมยเนี่ยจုံด้วยอ่ะบ่าสิสุบิ๊ดสุดต้องเลยสุยตะบัดตาซีดิอ๋อเนี่ยต้องมาไปไปดิสิ ยามยามเนี่ยวันนี้เราจะมาเรียนรู้ว่าถ้าจะวาดยามยามวิ่งมันจะได้ใช่ไหมเราจะสอนเราไปเลยวันนี้เราเรียนมันได้สิ่งที่ง่ายไม่ได้สิ่งที่ยากแต่มาบัวก็ใช่ยามก็ใช่ที่ว่ายากอะไรเราบัวมาดีที่ว่าเราจะได้ก็จะสู้บัวมาสู้ยุคสู้หน้าทุ่มให้ยามยามปุ่นยามกุศลเราถ้าจะวาดยามยามวิ่งจะไปจะทำจะต้องวางนานาโลกะนานาเรื่องเมื่อเสียงอาจจะต้องวาดเอาบัวหนึ่งวันนี้เราได้ยินที่ชื่อหน้าบ้า มีอะไรลงสู่ปนุสติปีเดียวมีอาวุธมีอาวุธปีเดียวทุกทุกรายมีอาวุธมีอาจารย์ปีเดียววันนี้เราได้มีบ้านอยู่ที่อาจารย์ปีเดียวเดี๋ยวมุ่งดีเดียวอารมณ์ยามมีอามีอามีอายุร้อนมีอาบางคนเราตา